လူတိုင်းဟာယူသားမှန်ကန်တဲ့သူတွေနဲ့တွေ့ဆုံကျင်ကြပြီပဲကိုကိုတိုင်းကတော့ယူသားမှန်ကန်တဲ့သူတယောက်ဖြစ်ဖို့ဂရုမစိုက်တဲ့ကြောင်းဒါဟာတိတ်ကိုမှားယွင်းတဲ့အချက်တစ်ချက်ပဲဘာကြောင့်လဲဆိုတော့တန်ဖိုးရှိတဲ့ကြောက်ကိုရွှေနဲ့ပဲကုလို့ရတယ်ကိုရင်ရှင်တန်မှုကိုမေခွန်ထုတ်တဲ့အခါမှာကိုချစ်တဲ့သူတွေနဲ့ကိုကိုချစ်တဲ့သူတွေကိုပြပြီးတော့မှတာဟာကျွန်တော်ရဲ့ရှင်တန်ဖို့လို့ရေရေဝန်းဝန်းသာပြောလိုက်ပါဒါဆိုရင်ရှင်တန်ခြင်းရဲ့အဓိပ္ပာယ်လုံလောက်သွားပါပြီစိတ်ပိုင်းဆိုင်ရာအတားအဆီးတွေကြောင့်သာရုပ်ပိုင်းဆိုင်ရာအခက်အခဲတွေကကြီးမားနေတာပါတကယ်တော့လက်တွေ့ကြုံတွေ့နေရတဲ့အခက်အခဲဟာကိုတွေးထားသလောက်မကြီးမားသလိုကိုမဖြစ်ရှင်းမကြော်လွားနိုင်တဲ့အနေအထားမျိုးလည်းမဟုတ်ပါဘူး။တခါတလေမှာကိုယ့်ရဲ့အတွေးတွေကကိုယ့်ရဲ့အစွမ်းအစတွေကိုအာနင်းအောင်လုပ်ဖြစ်နိုင်တယ်ဆိုတော့ကျူးဆိုင်ဖို့အရေးကြီးတယ်။အလေးချိန်ကောင်းတွေကိုတိဆောက်နိုင်ဖို့ဆိုလို့ရှိရင်နံပါတ်1 decision ဆုံးဖြတ်ချက်နံပါတ်2 discipline စီကံလိုက်နာမှုတွေနံပါတ်3determination လို့ခေါ်တဲ့စိတ်တက်ကြံ့ခိုင်မှုဆိုရင်ဒီသုံးလုံးဟာအခြေခံအကျဆုံးနဲ့အလို့အဆုံးဖြစ်တယ်အခြေဆွဲတဲ့ခြင်းဆိုရင်လေ့ကျင့်ဟာတိကျတဲ့ရည်မှန်းချက်နဲ့တိကျတဲ့ပန်းနိုင်မရှိလို့ပဲတိကျတဲ့ပန်းနိုင်တိကျတဲ့ရည်ရွယ်ချက်ရှိတဲ့သူတွေရောမှာအခြေဆွဲဖို့တော့အခြေတွေရှိမနေဘူးလက်ရှိအသုံးပြုနေတဲ့ Facebook, Google စတဲ့ဤပညာရေးအားလုံးဟာအချိန်ကုန်တဲ့အလုံရှုံတက်တာစီမှုတို့ဖန်တီးထားတာပါ။ဒါပေမဲ့တချို့လူတွေကဤပညာရေးအပေါ်မှာတာယာနေကြပြီးတော့မှအချိန်တွေဖြုံးပြနေကြတယ်။ဒါဟာမမှန်ကန်တဲ့လောက်ရတဲ့ခုလို့ပြောလို့ရတယ်ဧဝရတောင်ကိုခြေလန်းတလန်းနဲ့တက်ဖို့မဖြစ်နိုင်ပါဘူး။ဒါပေမဲ့အဲ့ဒီခြေလန်းတလန်းချင်းစီပေါင်းပြီးတော့မှဆက်တိုက်လျှောက်နေမယ်ဆိုရင်တော့တစ်ချိန်ကြီးမှာတောင်ထိပ်ကိုရောက်နိုင်ပါတယ်။အဲ့လိုပဲအောင်မြင်မှုတစ်ခုရဖို့အတွက်ဆိုရင်တစ်ချိန်တစ်ခါကြိုးစားယူနေတော့ရနိုင်မှာမဟုတ်ပါဘူး။အဲ့ဒီတစ်ချိန်တစ်ခါကြိုးစားမှုလေးတွေပေါင်းဆက်လိုက်ရင်တော့အောင်မြင်မှုဆိုတာကိုယ့်အတွက်တေချာပေါက်ပိုင်ဆိုင်ရပါလိမ့်မယ်။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုလို့များသာဖြစ်ပါတယ်ကျွန်တော်တို့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းဒီတစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ပြတ်တမ်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တို့ကိုညံနေအောင်ပါ